ဆရာတို့အခုသင်မဲ့သင်ခန်းစာကတော့ figurative language လို့ခေါ်ပါတယ်ဒါဆရာတို့ author's language ခေါင်းစဉ်အောက်ကပါ figurative language ဆိုတာဘာလဲလို့ပြောရရင်တော့ဆရာတို့က works or expression ပေါ့နော်စကားလုံးတွေစကားလုံးအစုအဝေးတွေသူတို့ရဲ့တကယ်အဓိပ္ပာယ်ကနေသူတို့ရဲ့ literal meaning ကနေကွဲပြားနေတဲ့စကားလုံးအစုအဝေးတွေကိုဆရာတို့က figurative language လို့ခေါ်တာပါမြန်မာလိုပြောမယ်ဆိုအလင်္ကာလို့ပြောရမယ်ဒီမှာနော်အဲ့တော့တင်စားပြီးပြောတဲ့စကားလုံးမျိုးလေးတွေပါအင်္ဂလိပ်စာမှာလည်းအလင်က figurative language တွေရှိပါတယ်။အဲ့တော့ဆရာတို့ဒီနေ့သင်ခန်းစာမှာ figurative language ဆိုတာဘာလဲ intro ပြောသွားမယ်။ပြီးရင် figurative language ကပုံစံခွဲလေးတွေကိုဆရာတို့ပြောသွားမယ်။ပြီးတော့ဆရာတို့စာထဲမှာတွေ့ရမယ် figurative language လေးတွေအနည်းငယ်တို့ထည့်သွားပါမယ်။အဲ့တော့ဒါတော့ဒီဗီဒီယိုနဲ့ဒီပုံလေးကိုကြည့်လိုက်ပြီးဆိုရင်အောက်ကပုံထဲမှာပေးထားတဲ့ဟာလေး she's busy as ဆိုတော့ပြားလေးတွေတော့ b ပေါ့နော်။အဲ့အဓိပ္ပာယ်ကဘာလဲဆိုတော့ तू ကအလုပ်တွေအရင်ရှုပ်နေတာပြားလိုပဲနော်။ပြားလိုပဲအလုပ်တွေအရင်ရှုပ်နေတာနော်။ပြားလေးတွေဒီအနေနဲ့လှုပ်ရှုပ်နေတာအောင်เนาะပြီးရင် you are a coach ဘယ်နာဘာလေးတွေလဲအာလူးလေးတွေတယ် you are a coach potato ဆိုတော့ဘာကြီးလဲဆိုတော့လေဟိုဘာမလှုပ်လို့ရှားရှားလဲမလှုပ်တနေ့ကုန်စားလိုက်အိတ်လိုက် TV ကြည့်လိုက်တယ်လို့ဆိုဖာပေါ်မှာထားပြီးတော့အဲ့လိုကြီးเนาะဟို physical activity မရှိတဲ့သူတွေကိုပြောတာအဲ့လိုပဲဒီမှာကျယ်လေးတွေတွေ့တယ် the star dance and night ညဘက်မှာကျယ်လေးတွေကတယ်ကျဲဆိုတော့တကယ်တော့ဘယ်ကပါ့မလဲเนาะဒါပေမဲ့ဒီမှာတင်စားပြီးပြောတာကျယ်လေးတွေမိတုပ်မိတုပ်ဖြစ်နေအောင်ကျယ်လေးတွေ dance ဖြစ်နေတယ်ပေါ့လေเนาะအဲ့ဒါပြီးရင် don't cry over spill ဘယ်နာဘာတွေ့လဲno bu le တွေ့တယ် don't cry over spilled milk ပေါ့နော်မှောက်သွားတဲ့ no drop မိုးမနေနဲ့အမှန်တော့အဲ့ဒါကဟိုပြစ်ပြီးသားကိစ္စတွေအတွက်ပုံမှန်တော့ကရောက်မနေနဲ့နောင်တတွေရမနေနဲ့ဆိုပြီးတော့ပြောချင်တာပါအဲ့တော့ဒီမှာသို့သတိထားမိပါမယ်ဆရာတို့အဲ့ဒီအတိုင်းသူရေးထားတဲ့အတိုင်းအဓိပ္ပာယ်တော့မထွက်ဘူးဒီမှာဒါပေမဲ့ဒီလိုသုံးလိုက်တဲ့အခါမှာတခြားအဓိပ္ပာယ်လေးတွေထွက်သွားတာဒီ language ကိုအဲ့လိုသုံးလိုက်ရင်တခြားအဓိပ္ပာယ်လေးတွေထွက်သွားတာကိုဆရာတို့က figurative language လို့ခေါ်ပါတယ်အဲ့ဒီတော့ဆရာတို့ကဒီ figurative language ကိုပြောတဲ့အခါမှာခုနကပြောခဲ့သလိုပဲဒီ figurative language ကိုဘာလို့သုံးလဲဆိုတော့ပို့ပြီးတော့ပြည်ပြင်စေခြင်းလို့ပေါ့နော်ဒီကိစ္စတစ်ခုကိုပို့ပြီးတော့ပြည်ပြင်စေခြင်းနဲ့ပို့ပြီးတော့သိတာထင်ရှားစေခြင်းလို့ဆရာတို့က figurative language ကိုသုံးတာပါဥပမာ his voice is loud သူတန်အကျယ်ကြီးပဲလို့ပြောမယ်အစား his voice works as thunderous roar during the argument ညနေတုန်းခုနေတုန်းမှာသူ့အတန်းလေးမိုးချိမ့်လိုက်ကြကြနေတာပဲ။ဒါမျိုးပြောလိုက်တာ thunderous roar ဆိုပြီးထည့်ပြောလိုက်ရင်ပို့ပြီးတော့ဆရာတို့ရဲ့ဒီကောင်အတန်းကြီးတယ်ဆိုတာပို့ပြီးတော့တိတာထင်ရှားသွားစေပါတယ်။အဲ့ဒီညမှာဒါ figurative language ကိုသုံးသွားတာပါ။အဲ့တော့ဆရာတို့က figurative language ကိုဘာလို့သုံးရလဲခုနကပြောရတဲ့အမေ create vivid imagery နော်လုံးဝတိတိတိမျိုးလုံးထဲမှာထင်ရှားရှားပေါ်လာအဲ့စလုံးကိုကြည့်လိုက်တာနဲ့ဘာပြောချင်မဲထင်ကနေလင်ကနေပေါ်လာတယ်နောက်ပြီးတော့ adapt to description နော်အခုပြောတဲ့ကိစ္စဒီဘလောက်လေးနဲ့တယ်ဘလောက်အရေးကြီးတယ်ဘလောက်ဖြစ်တယ်ဆိုတော့ပြချင်လို့နော် figurative language ကိုတော့ ਨੇ evoke emotion နော်ဆရာတို့စိတ်ခံစားချက်တွေကိုနှိုးဆွပေးခြင်းလို့ဆရာတို့က figurative language ကိုသုံးပါတယ်အဲ့တော့ဆရာတို့အများအားဖြင့်တွေ့ရတဲ့ figurative language ဒီမှာ6မျိုးဆရာပြထားတယ်နံပါတ်1 simile နံပါတ်2 metaphor နံပါတ်3 personification နံပါတ်4 hyperbole နံပါတ်5 alliteration နဲ့နံပါတ်6 idiom ဆိုတာဖြစ်ပါတယ်တခုချင်းဒီဆရာရှင်းသွားပါမယ်ဆိုတော့ simile ဆိုတာဘာလဲ simile simile ဆိုတာဘာပြောရလဲဆိုတော့အရာဝတ္ထုနှစ်ခုကိုနှိုင်းယှဉ်ပြီးပြတာနော်မတူညီတဲ့ကိစ္စနှစ်ခုကိုသူတို့နှစ်ခုဒီဒါတူတူပါပဲဆိုပြီးတော့ဒီလိုပဲဒီလိုပဲဆိုပြီးတော့နှိုင်းယှဉ်ပြီးပြတာအဲ့ခါကျရင်စကားလုံးလေးတွေအရေးကြီးပါတယ်ဒီမှာဟောဒီ like x orthen အဲ့လိုစကားလုံးလေးတွေပါပါတယ်နော်အဲ့လိုစကားလုံးလေးတွေနှိုင်းယှဉ်ထားရင်ဆိုတော့ like to x to ပါတယ်ဆိုကြတော့အဲ့ဒါကို simile လို့ခေါ်ပါတယ်ဒီမှာဆိုရင်တကယ် swim through the water like a sleek dolphin gracefully diving beneath the wave နော်ကောင်းပါလေရေကူးတာကို like a sleek dolphin နော်အဲလင်းမိုင်လေးလိုပဲလပိုင်လေးလိုပဲကူးနေတယ်ဆိုပြီးတော့ဆိုတော့နှိုင်းယှဉ်တာအဲ့လို like နဲ့ x နဲ့နှိုင်းယှဉ်တာကိုဆိုတော့က simile လို့ခေါ်တယ်ဟိုမှာ you are as playful as a monkey မြင်မြောက်လိုပဲစော့နေတာเนาะအဲ့ဒါဆိုမဲဟုတ်လို့ပြောချင်တာတော့မဟုတ်ဘူးအစော့တန်တယ်လို့ပြောတာအဲ့ဒါဒီ simile ပါဆရာတော်က as playful as a monkey you နဲ့ monkey နဲ့ကိုနှိုင်းယှဉ်လိုက်တာဒါကိုဆရာတို့က simile လို့ခေါ်ပါတယ်ဒါ one of the figurative language ပါနောက်ထပ် example တစ်ခုက metaphor metaphor ကျတော့ဆရာကလို like the s ဒီမသုံးတော့ဘူးဓာတ်ရိုက်ပြောလိုက်တာเนาะတဲ့ပြောလိုက်တာexpression တခုခုနဲ့အဲလူပုဂ္ဂိုလ်သုံးဖို့အရာဝတ္ထုတခုကိုဖော်ပြလိုက်တယ်။အာဒီမှာဆိုရင်တော့ဘယ်လိုရေးထားလဲဆို The Franks were vibrant sunflower
soaking up the golden rays of sunshine and blooming with laughter เนาะအကန်းချီမှာနေပူစာလှုံနေတဲ့တငယ်ချင်းတွေကိုဆိုဘယ်လိုပြောလိုက်လဲ vibrant sunflower sunflower ဆိုစဉ်းစားကြည့်လေ sunflower ဆိုနေရအကြောင်းအဝါဝါထင်းနေလေအဲ့တော့ဟိုမှာလင်းချင်းနေတာပဲ vibrant အဲ့လိုဖြစ်တယ်ဆိုပြီးတော့တက်ခါတယ်เนาะနေကြာပန်းပွင့်နေเนาะထင်းချင်းရှားရှားနေကြာပန်းပွင့်နေလို့ပဲနေအောင်ကြိုယူနေတယ်ပြီးတော့သူတို့မလုပ်နေကြလဲဒါအားဟာနဲ့ရည်နေကြတယ်အဲ့မှာတငယ်ချင်းတွေဆိုတာဒီကတော့ sunflower တော့ပဲဟုတ်ကြမလဲဒါပေမဲ့ဒီလူတွေဒီ sunflower တွေလူပဲဆိုပြီးတော့ပမာပြုတ်လိုက်တာတင်စားလိုက်တာ like တွေ s တွေသုံးလားဆိုတော့မသုံးပါဘူးဆရာတို့ယူပို့ပြီးတော့ယူရှင်းတဲ့ metaphor example တခုကိုပြောရရင်ဆရာတို့က life is a game ဆရာတို့ဘဝဆိုတာကစားပွဲပဲဒါမျိုးဆရာတို့ပြောကြတယ် life is a game ဒါဒီ metaphor ပါ life နဲ့ game နဲ့ကိုတဲ့ပြောတာလား sd like တွေမသုံးအဲ့တော့ simile နဲ့ metaphor ဆိုတာသဘောတရားကတူပါတယ် simile ဆိုရင်ကျွန်တော်က s to like တို့သုံးတယ် metaphor မှာတော့ sd like တွေမသုံးပါဘူး